တန်းနေစပိုးတွေကိုင်းပြီးအားလီဂိမ်းမှာထားကြကြဘလို့ရုံးမင်းလောက်မလဲအားလုံးပဲမင်္ဂလာပါဝမ်ရှော့ဆေဗန်ဂေမင်းကနေပြန်လဲကြိုဆိုလိုက်ပါရပြဒီနေ့တော့ပရိသတ်ဂျီရိုကိုတန်းနေစပိုးတွေကိုင်းပြီးတော့အထာကြကြရုံးမင်းလောက်ဖို့အတွက်နီလန်လေးကိုတင်ဆက်ပေးကြပါရစေအခုပြောမယ့်နီလန်ကဒီစီဇန်အတွက်တင်မဟုတ်ဖ ೇನೆ တခြားသောစီဇန်တွေအတွက်အများကြီးအသုံးဝင်စေမယ့်အရာဖြစ်ပါတယ်ဒီချာသေးစိတ်အသုံးဝင်မဲ့အကြောင်းအရာတွေကိုပဲပြောသွားမှာမလို့ဗီဒီယိုလေးကိုအဆုံးထိကြည့်ဖို့လည်းမပြီးပါနဲ့စလိုက်ကြရအောင်ပါရိုမာရီအနေနဲ့လိမ့်ကင်းရောက်လို့ရှိရင်တော့ဘာကဘယ်လိုလုပ်ရမလဲဆိုတာကောင်းကောင်းသိပေမဲ့အာလီဂိမ်းမှာအနိမတက်ထိုင်မတက်ဖြစ်တတ်ပါတယ်ဆိုရရင်တော့အာလီဂိမ်းမှာကိုယ့်ရဲ့ဂိုးလိန်တော်ကိုကာကွယ်ပေးနေုံနဲ့တည်းမပြီးသေးပါဘူးကိုယ့်ရဲ့ team ကိုလည်းကြည့်ပေးဖို့အတွက်လိုပါတယ်တချို့သောရိုမာရီကဒါကိုနားမလဲပဲနဲ့ဂိုးလိန်မှာနေတဲ့ဂိုးလိန်တော်ကိုထိုင်ကာနေလို့ရှိရင်ပြီးပြီလို့ထင်တတ်ကြပါတယ်ဒါကြောင့်မလို့အာလီဂိမ်းရဲ့အပိုင်းချလို့ကျွန်တော်ဘာသာကျွန်တော်သတ်မှတ်ထားတဲ့တမနီကနေပြီး9မိနစ်ကျော်အထိဘယ်လိုလုပ်ရမလဲသင်ပေးပါမယ်။ပထမအောင်ဆုံးတစ်ခုကတော့ဘီရှင်ယူတာပါ။ရိုမာရီကဘီရှင်ယူတဲ့နေရာမှာတဖက် enemy ကိုသွားပြီးတော့မထီတထီလေးလှုပ်လိုက်၊သွားဆွားလိုက်လုံနေစရာမလိုပါဘူး။ကိုကဘီရှင်ပေးမှဖြစ်တဲ့အတွက်ဘီရှင်ရမယ့်နေရာတွေမှာနေဖို့အတွက်လိုအပ်ပါတယ်။ enemy ရဲ့လှုပ်ရှားမှုတွေကိုကောင်းကောင်းသိပြီးဘီရှင်အများဆုံးရတဲ့နေရာကတော့နှစ်နေရာရှိပါတယ်။အဲ့နှစ်နေရာကတော့ကိုယ့်ရဲ့ blue buff နာကချုပ်နဲ့ enemy blue buff နာကချုပ်မှာကျောက်တုံးလေးနှစ်တုံးကြားမှာရှိတဲ့ဒီနေရာချင်းချင်းလေးပဲဖြစ်ပါတယ်။အဲ့ဒီနေရာချင်းချင်းလေးမှာနေခြင်းအပြင်ဘာရီကိုဘယ်လိုသိရနိုင်မလဲဆိုရင်ပထမတစ်ချက်ကဒီနေရာမှာဘပ်စားပြီးတော့ထွက်လာမယ်။ဂျန်ဂလာဟီးရိုးကဘဘက်ကိုသွားမလဲဆိုတာသိရနိုင်ပါတယ်။နောက်ပြီးတော့ကိုယ့်ရဲ့တင်းဘက်ကိုလာကမ်းမဲ့တန့်နေစပိုရီမေ့ချ်တွေဒီကောင်တွေပဲလမ်းကြောင်းကလာမလဲဆိုတာကိုသိရနိုင်ပါတယ်။အကယ်၍ကိုကပြန်ပြီးတော့ပြေးထွက်မယ်ဆိုလို့ရှိရင်လည်းကိုယ့်ရဲ့ First Tower ဘက်ကိုအနည်းဆုံးပြန်ပြီးတော့ပြေးလို့ရပါတယ်။ပြောရရင်တော့ဘီရှင်ပေးဖို့အတွက်အကောင်းဆုံးနေရာတစ်ခုပါကိုကတဖက် enemy ကိုလူလုံးကြီးထွက်ပြနေစရာမလိုပဲနဲ့စစ်စရာရှိတာစစ်ပြုတ်ပြီးမြင်စရာရှိတာမြင်ပြီးသွားလို့ရှိရင်ပြန်လာလို့ရပါတယ်ဒုတိယမြောက်အချက်တစ်ချက်ကတော့ကိုယ့်ရဲ့မင်းလိန်နာနဲ့အချိန်ဆက်မိတာပါရိုမာနဲ့မစ်နဲ့ရဲ့ပေါင်းစပ်မှုကအာလီဂိမ်းမှာကေးရဖို့အတွက် chance အများဆုံးဖြစ်တဲ့အပြင်တဖက် enemy ကိုနားချင်အောင်အလုပ်နိုင်ဆုံးပါပဲမင်းမစ်ရဲ့အနေနဲ့ခရီးနှုတ်လောက်စားပြီးသွားပြီဆိုလို့ရှိရင်အာတီမိတ်ရောက်ဖို့အတွက်အတော်ကြီးနီးနီးဆက်ဆက်ဖြစ်သွားပါရယ်ရိုမာရီကလည်းပဲ3မိနစ်ဝင်းကျင်လောက်ဆိုလို့ရှိရင်လည်းပဲ3ကြော်ကြော်လောက်ဖြစ်ပါပြီဆိုတဲ့အတွက်ဟီးရိုးတစ်ကောင်လောက်ကိုကေးလိုက်တာနေပဲရိုမာရောမစ်ရောကအာတီမိတ်ရသွားရပါရယ်ဒီတော့ကို့အနေနဲ့လိန်တစ်ခုကိုရွေးပါအာလီဂိမ်း3မိနစ်ဝင်းကျင်လောက်ရှိပြီဆိုတာနဲ့ဟီးရိုးတစ်ကောင်ကိုရအောင်တတ်ဖို့အတွက်ဖရိုင်းကြီးတင်တယ်လို့အကြံပေးကြပါရယ်ဥပမာကို့ရဲ့ဂိုးလိန်ကတာနေတယ်ဆိုရင်ဂိုးလိန်ဟီးရိုးကိုမင်းမစ်ကိုလမ်းခေါ်ပြီးတော့ကန်နာမျိုးလုပ်လို့ရပါတယ် experience laner ကအားနည်းနေတယ်ဆိုရင်တော့ experience laner ကို mimage နဲ့ပေါင်းပြီးတော့သွားကန်လို့ရပါတယ်ဒါဆိုရင်ကိုယ့်ရဲ့ level တက်တာအတွက်လည်းအထောက်အကူဖြစ်စေတယ်လို့ဒင်းအတွက်လည်းအတော်ကြီးအထောက်အကူဖြစ်စေပါတယ်တတိယမြောက်တစ်ချက်ကကြတော့လက်ကိုစစ်ပေးတာပါအားလီဂိမ်းမှာလက်ရတဲ့အသင်းကအတော်ကြီးတာပါတယ်နောက်ပြီးတော့ကိုယ့်ရဲ့ teammate တွေက shield လိုမျိုးလေးလည်းရတာဖြစ်တဲ့အတွက် survivability ကိုလည်းပို့ပြီးတော့မြင့်စေပါတယ်ဒါ့ပြင်ပဲဂျန်ဂလာက jungle creep တွေစားတာနဲ့အလုံများနေတတ်တာမို့လို့ရိုမာကိုရိုင်းကပဲသွားပြီးတော့ check ပေးရပါမယ်။ဒါကြောင့်မို့လို့ရိုမာအများစုက MLN ရွေးချယ်တဲ့နေရာမှာ Rebarin မှာပူပြီးတော့ Move Speed မြန်စေတဲ့ effect ကိုရွေးတင်တာပါ။ဒါဆိုလို့ရှိရင် Rebarin မှာဖနက်နဲ့အဲ့ဒီ effect နဲ့ဆိုရင်တော်တော်များများဆန်းဆန်းသွားလို့ရပြီးလက်ကိုစားနေလားမစားနေဘူးလားသွား check လို့ရပါတယ်။အကယ်၍ကိုသွား check လိုက်တဲ့အခါမှာတဖက် enemy စားနေတာနဲ့တိုးလို့လူလူရမယ့်အနေထားလောက်ဆိုလို့ရှိရင်အချက်ပြပြီး Hyper ကိုခေါ်ရင်းဝင်လူလူရပါတယ်။ဝင်လူလူများတော့ဘူးဆိုလို့ရှိရင်လည်းအသာလေးနောက်ကိုတက်ခောက်ပြီးတော့ပြန်လာခဲ့လို့ရပါတယ်။နောက်ဆုံးတစ်ချက်အနေနဲ့အာလီဂိမ်းမှာလှုပ်တင်တဲ့ရိုမာရီရဲ့အလုပ်ကကြတော့ကိုထိန်းနေတဲ့လိန်ကိုဘေဘီစစ်ပေးနေတဲ့ဂိုးလိန်နာကိုမေ့မသွားဘူးပါတော်များများကလိန်ပတ်ပြီးသွားပြီဆိုလို့ရှိရင်မပြီးဆုံးတော့ပါဘူးဇက်တိုက်ဆက်ပြီးတော့ကေးရဖို့အတွက်ပတ်သွားတာကများပါတယ်အဲ့ဒီလိုမျိုးကြီးမလုပ်ပါနဲ့ကိုလုံးဆရာရှိတာလှုပ်ပြီးသွားလို့ရှိရင်တတ်နိုင်သလောက်အမြန်ဆုံးဂိုးလိန်ကိုပြန်မကိုလိုပဲတစ်ဖက်ကဂိုးလိန်နာမှာလည်းသူ့ရဲ့ရိုမာရှိတဲ့အတွက်သူကဂိုးလိန်နာရဲ့ဘေးမှာမရှိဘူးဆိုရင်တစ်ဖက်ကရိုမာကနှစ်ယောက်ပေါင်းပြီးတော့ကိုရဲ့ဂိုးလိန်နာလေးကိုချိန်မှာဖြစ်ပါတယ်အဲ့လိုမျိုးအကျိမ့်မခံပါနဲ့ကိုစစ်စရာရှိရာစစ်ပြီးရှင်ပြစရာရှိရာပြပြပြီးသွားလို့ရှိရင်လိန်ကိုပြန်ပါဒီလိုကစားပုံမျိုးလေးကအာလီဂိမ်းမှာ safe လဲဖြစ်တယ်လို့ကိုကအရန်ကြီးလဲတဖုံဖုံမသိစေပါဘူးအသင်းအတွက်လဲအများကြီးအထောက်အကူဖြစ်စေတယ်လို့ကိုအတွက်လဲအကျိုးရှိစေပါတယ်ဒါကြောင့်မို့လို့ရိုမာကစားတဲ့သူတွေအနေနဲ့အာလီဂိမ်းမှာဒီချက်လေးတွေကိုစမ်းပြီးတော့လုပ်ကြည့်လိုက်ပါဒီကြပါအကျိုးရှိတရားပါမယ်အခုတင်ဆက်ပေးခဲ့တဲ့စီဇန်လေးကတော့ဒီမှာပဲရန်နာလိုက်ပြစေနောက်ထပ်လဲအခုလိုမျိုးအသုံးဝင်မဲ့အကြောင်းအရာတွေကိုရှာဖွေတင်ဆက်ပေးပါဦးမယ်ကြိုင်နေတဲ့ရင်တော့ channel လေးနဲ့ page ကိုလည်း like and follow subscribe လေးပြုလုပ်ခဲ့ပါအောင် mobile legend diamond ဝယ်ချင်တာပဲဖြစ်ဖြစ် HOK token တွေဝယ်ချင်တာပဲဖြစ်ဖြစ် one shot 7 gaming ကိုလာရောက်ဆက်သွယ်ဝယ်ယူနိုင်ပါတယ်အဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ